ဆက်ပေးမဲ့တဲ့တင်ကတော့ညောင်နှုံးမြို့တွေကမ်းမပူချမှုကြောင့်နေအများထိခိုက်ပျက်စီးပြီးကုညင်ထောက်ပံ့ပစ္စည်းများရေးပေါ်လိုအပ်နေတဲ့တဲ့တင်ဖြစ်ပါတယ်။အေရရီတိုင်းဒေသကြီးညောင်နှုံးမြို့လျက်ကွယ်ညောင်ချောင်းသာအနီးတွင်ရင်းနှီးနဲ့12နာရီခန့်ဝန်းကျင်အချိန်ကကမ်းမပူချမှုကြောင့်နေအများထိခိုက်ပျက်စီးသွားပြီးစားနပ်ရိက္ခာအပါအဝင်ကုညင်ထောက်ပံ့ပစ္စည်းများအရေးပေါ်လိုအပ်နေကြောင်းသိရပါတယ်။အဆိုပါကမ်းမပြိုကျခြင်းကြောင့်လူထိခိုက်ဒေဆုံးမှုမရှိတော့လဲလူနေအိမ်58လုံးကထိခိုက်ပျက်စီးသွားကြောင်းအကူအညီများလိုအပ်နေကြောင်းသိရပါတယ်။မိုးတက်ထန်တော်ရသွန်းခြင်းနဲ့အတူလေပြင်းတိုက်ခိုက်ခြင်းမိုးတိဆုံခြင်းမိုးကြိုးပြည့်ခြင်းလျှက်စီးလက်ခြင်းမိုးတီးကျွေခြင်းလျှက်တစ်ပြည့်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့သဘာဝဘေးရန်တွေများဖြစ်ပေါ်နိုင်မှာသဖြင့်ကုန်းမြင့်ဒေသအနီးတွေမှာနေထိုင်ကြသူများအနေဖြင့်မြေပြိုမှုအန္တရာယ်မြင့်ငယ်ချောင်းငယ်များအနီးတွင်နေထိုင်ကြသူများအနေဖြင့်ရေကြီးရေရှမ်းမှုများကိုကြိုတင်သတိပြုချောချနိုင်ရန်နဲ့ပြည်ရင်းရေကြောင်းသွားလာရေးနဲ့လေကြောင်းပြန်တန်းရေးအနေဖြင့်လည်းကြိုတင်သတိပြုနိုင်ပါရန်မိုးလေဝသနဲ့ဇလဗေဒဦးစီးဌာနကအသိပေးထုတ်ပြန်ထားကြောင်းသိရပါတယ်ရှင်။ဒီသတင်းကိုတော့မြစ်တီဒီကိုကပေးပို့လာတာပါ။